တကယ်ကြောင့်လုံးမင်္ဂလာပါကျွန်တော်ဒီနေ့မှာဆိုရင် India style ကလပ်ပဲဟင်းအဆက်လေးကိုချက်မှာဖြစ်ပါတယ်ဒီပဲဟင်းတွေကထမင်းနဲ့စားမှမဟုတ်ပဲနဲ့ပေါင်မုတ်ကိုမိခင်ပြီးတိုးစားပဲဖြစ်ဖြစ်ပလာတာနံပြားချပါတီကြိုက်တာနဲ့စားလို့ရပါတယ်မနှက်စာအနေနဲ့စားရင်ပို့ပြီးတော့အသင့်တော်တယ်လို့ကျွန်တော်ထင်ပါတယ်ချက်နည်းလေးကိုကျွန်တော် YouTube က India ဒီဟင်းချက်ပြတဲ့ YouTuber တယောက်ချက်ထားတဲ့အတိုင်းကိုကျွန်တော်ချက်ထားခြင်းဖြစ်ပါတယ် recipe ကတော့အနည်းငယ်လေးပြင်ထားပါတယ်ခင်ဗျာကလပ်ပဲလို့ခေါ်ပေမဲ့ကျွန်တော်ကဒါကိုကလပ်ပဲဖြူလို့လည်းခေါ်ကြပါတယ်ကလပ်ပဲဖြူကိုကျွန်တော်ခွက်ရဲ့တစ်ဝက်လောက်ထည့်မယ်ဆန်ကျင်ခွက်တစ်ခွက်လောက်ပေါ့နော်ဒါကိုရေစိမ်ထားပါမယ်ရေစိမ်ထားတဲ့အခါမှာတညကိုကျွန်တော်စိမ်ထားပါတယ်အနည်းဆုံးတော့6နာရီလောက်စိမ်ရမှာဖြစ်ပါတယ်အဲဒါမှာပဲက2ဆလောက်ပွာလာမှာပါပဲမဆိုချက်တဲ့အခါမှာနူးဖို့ခတ်ပါတယ်ဒါကြောင့်ကျွန်တော်ကလက်ဆောင်ရထားတဲ့ဒီ Venus Pressure Cooker နဲ့ဒီပဲကိုချက်မှာဖြစ်ပါတယ်အဖုံးပိတ်ပြီးသွားရင်ရေနွေးငွေထွက်တဲ့ဟာလေးကိုလည်းတတိထားပါပြီးသွားရင်ကျွန်တော်တို့လေပြာတိုင်းတဲ့အတန်တွေကလည်းအထဲမှာပဲရှိနေရပါမယ်ပဲဖြစ်တဲ့အတွက်ကျွန်တော်ကမိနစ်30လောက်ကိုပေါင်းပါတယ်ပဲတွေကနူးလာပြီဆိုရင်ရေစစ်ပြီးတော့ခဏလေးထားပေးပါပြီးတော့ရင်ကြက်တွန်နီးကြက်တွန်ဖြူနဲ့ချင်းတွေကိုရောပြီးတော့ကြိတ်ထားပေးရမှာဖြစ်ပါတယ်ဟင်းခတ်မွေးကြိုင်တွေကတော့စီယာစီငရုတ်သီးအကြက်မုတ်ငရုတ်သီးမုတ်နန်းနန်းစီအမုတ်ပြီးတော့ရင်စားနဲ့စနွင်းမုတ်လို့လိုအပ်ပါတယ်ခင်ဗျာအသေးစိတ်ကို description မှာကျွန်တော်ရေးပေးထားပါတယ်စီပြိုင်ပုံစံဖြစ်တာကြောင့်ကျွန်တော် Floriol နေကြစီကိုဇပွဲနှစ်စုံသုံးစုံဒါမှမဟုတ်ရင်၄စုံစာလောက်ထည့်ပါတယ်ပြီးတော့ရင်ကြိတ်ထားတဲ့ကြက်တွန်ဖြူကြက်တွန်လေးနဲ့ဂျင်ကိုထည့်ပါမယ်ထုံးစံတိုင်းမှွေးတာအောင်စီတက်ပေးရမှာဖြစ်ပါတယ်မွေးလာပြီဆိုရင်စားလွယ်ပြီးတော့ခုနကဟင်းခတ်မွေးတာအားလုံးကိုထည့်ပေးရမှာဖြစ်ပါတယ်ဟင်းခတ်မွေးကြိုင်တွေကိုမီးအေးလေးနဲ့စိတ်ရှိလက်ရှိမွေးလာတဲ့အထိစီတက်ပေးရမှာဖြစ်ပါတယ်တော်လေးမွေးလာပြီဆိုရင် Oregano ကထုတ်တဲ့ခရမ်းချင်ဒီအနှစ်ကိုစပွဲနေစုံတစ်စွန်းစာလောက်ကျွန်တော်ထည့်မှာဖြစ်ပါတယ်အကယ်၍ခရမ်းချင်ဒီအနှစ်ကိုမထည့်ဘူးဆိုရင်ခရမ်းချင်ဒီတစ်လုံးကိုကျွန်တော်တို့ညညလေးဓာတ်နဲ့လှီးပြီးတော့ထည့်လို့လည်းရပါတယ်ပြီးတော့ရင်ပြုတ်ထားတဲ့ကလပ်ပဲတွေကိုထည့်မယ်အရသာတွေနဲ့အားလုံးနှံ့သွားရင်စားကိုလက်ဖေးစုံနဲ့တစ်စုံထည့်မယ်ပြီးတော့ရင်ရေကိုခမန်းကြီး900လီတာလောက်ထည့်ပြီးတော့မီးအလဲလန့်နဲ့7မိနစ်လောက်တည်ထားပေးရမှာဖြစ်ပါတယ်ခင်ဗျာ7မိနစ်တည်ထားပြီးသွားရင်စီချံရေချံလေးဖြစ်ပါပြီအဲ့ဒီအချိန်ကျမှအဆက်ကြိုက်တယ်ဆိုရင်ငရုတ်သီးစိမ်ကိုထချမ်းချမ်းပြီးတော့ထည့်ပါအကယ်၍ကိုကမဆလာအနက်မှွေမှွေလေးကြိုက်တယ်ဆိုရင်ကျွန်တော်တို့ပဲမဆလာကိုထပ်ပြီးတော့အပေါ်ဖြူလို့ရပါတယ်အခုဆိုရင်ပေါင်မုတ်ပလာတာနံပြားချပါတီစတဲ့အစားအစာတွေနဲ့တွဲပြီးတော့သုံးဆောင်နိုင်တဲ့ပဲဟင်းအဆက်လေးကိုရပြီဖြစ်ပါတယ်ခင်ဗျာကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့ခင်ဗျာအားလုံးကိုကျေးဇူးတူပဲတင်ရှိပါတယ်ဗီဒီယိုလေးကိုနှစ်သိမ့်လဲ like and share လေးလုပ်ပြီးတော့အားပေးသွားပါအောင်ခင်ဗျာခင်ဗျာအားလုံးကျန်းမာပျော်ရွှင်ကြပါစေ bye bye